ကဲနီလေးကြီးကွာတယ်ရနော်ဒီကပြသီးတော့လဲတမျိုးတော့တမျိုးနေကြလဲနဲ့ဒီခါကြီးဘယ်တော့လဲမတခုတော့ဘာလဲနဲ့ပြောတကြွနာကိုရတကြွနာကိုနဲ့ပကမလေးကဒိုနေတာတော့ရဒီကလိုးဒင်းမှာပကပါလာကြကြလောက်မှာပါလာကြလဲဒီချုံမလေးတော့အာဒီကိပြေချလက်နဲ့ပါလာကလိုးကြနေတယ်မေးပါနော်ပါလာကလိုးမေးပါဒါမေးဤပကမှာတက်ခွတက်ပါလာနဲ့တကတကဒီတော့တက်ကျောနားလာတာကိုနေမီစောသာဆိုကဒိုဗီဒီယိုကကေချော်ခိုယောဒါမေးအခလီတပါမောလေးပါရလေကဒိုဗီဒီယိုနဲ့ကကေချော်အခလီတပါအောင်ဒိုဗီဒီယိုတကယ်ချေလို့နေမလားလက်ခုပ်ဖို့လေဒီကြောင်ကဖရားကလားသူချုံမလဲဝတ်တရရဖို့မေးပါဒိုဗီဒီယိုအတေရာရဘောမေပါအဖျားကကြောက်ကြမင်းလေခုခတ်ဒီဝခတ်တယ်အတူနဲ့တတိမာတကပုတ်လို့ပါသူချုံလည်းတော့ချုံမတည်ရည်သူချုံလည်းတကယ်ပြီးအကျူလိုကလိုရိုလိုပါကြီးလို့ตําแหน่งฟาคลัวตําแหน่งมาตาคิดาบาใครที่ชมเราได้ดีกี่หาว่าไปคลัวเลยจะเนี่ยไม่ว่าเนาะอีคลัวที่เนี่ยนี่คลัวตําแหน่งนี้တော့ตะละตะตะจ้อนาละตะโกนี่ตะโดนาละตะตะตะพ่ออย่าโดนาแค่จะตื้มดินี่เนี่ยปะกญาอดุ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 ได้แค่เกียวดุขอลองပေါ်လာနေတာကဲဒီအတုအာမအတုအာနာကဲတဲ့အပါအတုတုခေါ်လာပတ်တယ်တော့ဒီကခလာတာကတဲ့တဲ့ခါချောလာတာလို့ဒီလေမကြီးခိုးခိုးလေခိုးခိုးတဲ့ဒီခိုးတယ်မနာဘဲကလိုးတယ်မနာဘာလာခိုးလာလီကလိုးဘာလာခိုးလီဘာတို့ဘာလို့အင်းဒီတဘူခလာရီဘူခလာတတိယရီတချို့မလဲအိုကီယာသားလည်းမရီအဘီဘောက်တတိယသားအဘီဘောက်တတိယသားတဲ့ဟောတဘူခလာဘောက်လောက်ခလာဘယ်ကတိယပါလဲနော်ကလဲလဲလာရီနော်ကလာဘာလို့ကောဒီအောင်မူလာ哦ဟဲ့လားဟဲ့နေလျာတာကလီလာလျာဟုတ်ချက်လည်းကြမတဲ့ကြမတဲ့ကျွန်တော်ဘာကကဲမတ်တရလာဘာတကူလာလိမ့်နာနာကူလာလိတကြူနာကဲကောနီတဲ့တဲ့တတ်ခွတ်တက်ပါတူလန်တကူလာပလာမှုမမကြတဲ့မဲလေတကြူကလာနေအစ်စ်တပြာ
不过都到的了吧？后面不交的，都播了就二家了。轮了。那个嘛，那嘞，那个一块，那老那那个不多块呢。我啪啪啪啪。得了，你录。怎么好？